အားလုံးမင်္ဂလာပါ UK မှာစတေးရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါတယ်ချန်ပီယံပြည်သက်တွေအားလုံးမင်္ဂလာပါဒါအခုဒီလီယိုမက်ဆီကဟိုတနေ့တုန်းကပြုလုပ်ခဲ့တဲ့အင်တာဗျူးတစ်ခုပေါ့လေအဲ့အင်တာဗျူးကတော့အင်တာမိုင်အမီအသင်းကိုရောက်တဲ့အချိန်မှာသူတို့လှုပ်ထားတဲ့အင်တာဗျူးသူကအခုလောလောဆယ်မှာအပိုင်းလေးအပိုင်းလေးတွေပဲပေါ်ပြထားတဲ့အချိန်မှာကျွန်တော်တို့ကုန်းတစ်ခုထွက်လာတာပေါ့လေအဲ
ီးတော့ question တစ်ခုမေးတယ်ဆိုတော့အခုလောလောဆယ်မှာလီယိုမက်ဆီကအခုဒါသူတို့ interview ကတော့ဒါဘာလို့လဲလဲဆိုတော့ဒီ pocket ball လေး big time ဆိုတဲ့ဒီ pocket season မှာ messi ကနံပါတ်1အနေနဲ့သူ့ရဲ့ dream ball လေးသူ့ရဲ့ dream ကိုမေးတာဗောလေခမားအတွက်နောက်ထပ်အိမ်မက်ဒီရှိလားဆိုပြီးတော့ big time ကနေ messi ကိုမေးထားတယ် messi ကအခု36နှစ်ရှိပြီးကိုပါအမေရိကပြိုင်ပွဲကိုအာဂျင်တီးနားနဲ့ဝင်ပြီးွားလို့ရှိရင်2026ကမ္ဘာဖလားကမသေးကြဘူးအဲ့ချိန်မှာသူ့ရဲ့ကစားမဘွားအဆုံးသက်တောက်ဖြစ်ပြီးနေနေချိန်ကိုလည်းရောက်လာပြီဗောလေဒီနေရာမှာသူ့ရဲ့အိမ်မက်တွေနဲ့ပတ်သက်လို့အိမ်မက်တွေနဲ့ပတ်သက်လို့ဆိုရင် leo messi ကကစားမဘွားမှာ under 20ကနေ olympic ပြိုင်ပွဲနောက်အိုက်ဂတ်စင်ကိုပါအမေရိကချန်ပီယံ world champion ပြင်ကလပ်မှာလည်းအောင်မြင်မှုတွေအများကြီးရပြီးသွားပြီဆိုတော့သူ့အတွက်ကသူကတော့ပြောပြတာဒါနောက်ထပ်အိမ်မက်တွေရှိလာဆိုဘောလုံးနဲ့ပတ်သက်လို့တော့ကျွန်တော်မှာနောက်ထပ်အိမ်မက်ဆိုတာမရှိတော့ဘူးကျွန်တော်အထင်တော့အရာအားလုံးမှာကစားမဘွားမှာအရာအားလုံးကိုကျွန်တော်အောင်မြင်နိုင်ခဲ့ပြီဆိုပြီးတော့ messi ကပြောခဲ့တယ်ဘောလုံးလောကမှာဒီလိုမျိုးပြီးပြည့်စုံတဲ့အောင်မြင်မှုရဖို့အတွက်သူကံကောင်းခဲ့သလိုသူရဲ့အသင်းပေါ်တွေကြောင့်လည်းအခုလိုမျိုးအောင်မြင်မှုတွေရရှိခဲ့တယ်ဆိုပြီးတော့သူကဆူခဲ့တယ်ဆိုတော့သူ့ဘွားကလည်းကျွန်တော်ခုနပြောသလိုပေါ့လေခုနပြောတဲ့ under 20 world cup ပြီးတော့မှလူငယ်ကမ္ဘာဖလား Olympic ဖလား Olympic ရွှေတစိမ်းပြီးတော့မှ Copa America Champion World Champion နဲ့ပြီးတော့မှဒီတစ်ဖက်က Champion League တို့ La Liga Barcelona အဲ့ဒါတွေအကုန်ရခဲ့ပြီးတော့ပေါ့လေဒါကတော့သူတို့မေးထားတဲ့ interview ရဲ့တစိမ်းတစ်ပိုင်းတည်းကပထမအချက်ပြီးတော့မှသူ့ရဲ့နောက်ထပ်ဒီ retirement ပေါ့လေကစားမဘွားဘယ်တော့အနာယူမလဲကစားမဘွားဘယ်တော့အဆုံးသတ်မလဲဆိုတဲ့ပတ်သက်နဲ့ပတ်သက်လို့ပေါ့လေ Leo Messi ကဖြေထားတာပေါ့လေတော့သူ့အတားခက်ကအခုလောလောဆယ်တော့တိကျတည်ကြတဲ့အဖြေမပေးထားပေမဲ့သူကောင်းကောင်းမကစားနိုင်တော့တဲ့အချိန်ဒါမှမဟုတ်ရှင်သူ့ရဲ့အသင်းပေါ်တွေကိုမကူညီနိုင်တော့တဲ့အချိန်ဆိုရင်တော့အဲ့လိုခံစားမှုမျိုးကိုရရှိသွားရင်တော့ဘလုံးလောကကနေအနာယူသွားဖို့ဆုံးဖြတ်သွားမှာဖြစ်တယ်လို့ဆိုတဲ့အခုလောလောဆယ်ကတော့သူ့အနေနဲ့ဒီခံစားမှုမျိုးမရှိသေးဘူးဘယ်တော့အနာယူမလဲဆိုတာကတော့ဘာမှမသိသေးဘူးလို့ဆိုထားတယ်အသက်အရွယ်နဲ့ပတ်သက်လို့တော့ဘာမှသိစိတ်မပူဘူးလို့သူကဆိုလိုက်တယ်ဆိုတော့ပြောချင်တာက तू ကဘောလုံးကိုကောင်းကောင်းမကန်နိုင်တော့ဘူးဒါမှမဟုတ်ရှင်ရင် तू ရဲ့အသင်းပေါ်တွေအားလုံးကိုဘာကူညီနိုင်တော့ခြင်းမရှိခဲ့ဘူးဆိုရင်တော့ तू အနေနဲ့ဒါဘောလုံးလောကကိုအနာယူပြီးတော့ကစားသမားဘဝကအပိတိုင်အနာယူမယ်ပေါ့လေဆိုပြီးတော့ပေါ်ပြထားတယ်ဆိုတော့ဒါကိုကြည့်ချင်းအပြင်လီယိုမက်ဆီကဘာလို့ तू ကဒီလိုစကားပြောလဲဆိုတော့ तू ပြောတယ်လေ तू ကteam player ဗျာ team player တယောက်နေနေ तू อ่ะဟိုဟို messi เนี่ยပတ်သက်လို့ကဗျာ तू อ่ะကိုးသွင်းရင်သွင်းမသွင်းရင်ဖန်တီဖန်တီမို့မလို့ရင် second assist ဖန်တီဖန်တီမဖြစ်လို့ရှိရင်တကယ် killer pass တို့ခုခုလုံးပြတယ်ဒါက तू အမြဲတမ်းလုံးပြနေတဲ့အခြေအနေရှိတယ် barcelona မှာပဲဖြစ်ဖြစ် paris saint germain မှာဖြစ်ဖြစ် inter miami မှာပဲဖြစ်ဖြစ် argentina မှာပဲဖြစ်ဖြစ်ဆိုတော့ဒီလိုအချိန်မှာ तू အတွက် retirement ကကျွန်တော်ထင်တော့ argentina နဲ့ copa america ပြိုင်ပွဲအပြီးအခြေအနေပေါ်ကြည့်ပြီးတော့ဒါဆုံးဖြတ်မှာပေါ့လေနီးပြကစကလိုနီကတော့ messi နဲ့ angel di maria ကကိုပါအမေရိကအတွက်ရွေးချယ်ထားပြီးဖြစ်တယ်။ကျန်တဲ့ကစားမတွေအတွက်အမကန်ချင်မရှိဘူး။ဒီနှစ်ယောက်ကတော့သူ့အသင်းမှာအရင်ဆုံးပါဝင်တဲ့သူတွေလို့ဆိုထားတယ်။ဆိုတော့ leo messi ဘယ်တော့နားမလဲ။ကိုပါပြီးမှပဲ di maria ကတော့ကိုပါပြီးမှနားမယ်။တကယ်တော့ messi ကကိုပါပြီးမှနားမှာလား။ဒါမှမဟုတ်ရှင် 2026 world cup အတွက်အဲ့ဒါကလည်း angel di maria ထက်စကလိုနီနဲ့ပဲဆိုင်တယ်။တကယ်လို့စကလိုနီက continue ထပ်လုပ်မယ်။အာဂျီရီးနာအသင်းနဲ့2026ကမ္ဘာပတိဆက်သွားမယ်ဆိုတော့မက်ဆီရှိကောင်းရှိနိုင်တယ်။ကစားမတော်တော်များများကတော့မက်ဆီနဲ့ပတ်သက်လို့သူနားသွားတာထက်သူအသင်းမှာဆက်ရှိပြီးတော့သူတို့ကြံလာတယ်သူတို့ဆက်လုပ်မယ်ဆိုတဲ့သဘောပဲ။ဒါကတော့အခုမက်ဆီရဲ့ဒီအနာဂတ်တို့ဒါသူ့ရဲ့ dream နဲ့ပတ်သက်လို့ big time ရဲ့ focus တာနေဖော်ပြထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ကုတ်ကြီးကိုမကြမီအဆုံးသတ်ပြီးတော့နေဝင်ချိန်နဲ့သူနားယူမဲ့အချိန်နီးစပ်လာပေမဲ့အခုလောလောဆယ်ရတော့သူ strong ဖြစ်သေးတယ်ဆိုတဲ့အချိန်ကိုပြောသားတာဖြစ်တယ်။ဒါကတော့မက်ဆီရဲ့အနာဂတ်နဲ့သူ့ရဲ့အိမ်မက်တွေအကြောင်းကိုပြောထားတာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။